လူတယောက်တည်တဲ့အခါလက်မနှစ်ခုနဲ့ခြေမနှစ်ခုကိုကျိုးချီထားကြပါတယ်။ဘာကြောင့်မှမသိခဲ့ပါ။ထုံးစံအရလုတဲ့လူသားနားလည်ထားပါတယ်။ဟိုးတော့ကဆရာတော်တပါဟောကြားတဲ့တရားကိုနားရင်ဒီအကြောင်းကိုသိခွင့်ရခဲ့ပါတယ်။ဟုတ်သည်ဖြစ်စီမဟုတ်သည်ဖြစ်စီနားထောင်ရင်သဘောကျမိပါတယ်။ပရိသတ်များအကျိုးရှိနိုင်တဲ့အတွက်ဖော်ပြလိုက်ပါတယ်။တခါတော့ကလဲပိုင်ရှင်တတိတယောက်စီမှာအငားလုတဲ့တယင်းငါတယောက်ရှိပါတယ်။သူရင်ကတယောက်ရှိတယ်။နေ့စဉ်လုံးနေပေမဲ့ကြီးပွားတိုးတက်ခြင်းမရှိလို့စိတ်ပြတ်နေပါတယ်။ဒီနေ့မှစဉ်းစားမိရဲ့လဲပိုင်ရှင်ထံလဲတောင်းမယ်။ကိုပိုင်လဲလုံးခွင့်ရရင်စီးပွားရေးအဆင်ပြေနိုင်တယ်။တတိတတိမှာမျက်စိတစုံလက်ညှိုးထိုးမလွဲလဲတွေအများကြီးပါ။ကျွန်တော်မှာလဲတကွက်တောင်မရှိဘူး။လဲတရှင်စားလောက်ပြီးပါ။လဲတရှင်စားဆိုတာနွားနှစ်ကောင်နဲ့တမိုးရင်လောက်ကင်လောက်တဲ့မျိုးကိုပြောတာပါ။တတိကသူရင်ကားကိုကြည့်ပြီးသနာသွားပါတယ်မင်းလိုချင်တဲ့လောက်ငါပြိမယ်ယော့ဒီမှာငုတ်တချောင်းယော့ဒီမှာဒုတ်တချောင်းဒီကနေသွားပါမင်းလိုချင်တဲ့လောက်လယ်မြေကိုရောက်ရင်ငုတ်ကိုဒုံးနဲ့ရိုက်ပြီးမှတ်ထားခဲ့ငုတ်အတွင်းကိုမင်းပိုင်နဲ့မြေဖြစ်မှတ်ထားခဲ့တတိစကားဆုံးတော့သူရင်ကားခမားဘလောက်ဝမ်းသာမလဲစဉ်းစားကြည့်ပါဒုံးနဲ့ငုတ်ကိုကင်ပြီးခတ်သွက်သွက်ရှောက်သွားပါတယ်ပြီးတော့နောက်ပြန်လှည့်ကြည့်ပါတယ်စိတ်ထဲမှာလေတွေးလိုက်ပါတယ်။နေသေးရဲ့ဆိုပြီးဖြစ်ပါတယ်။ငါလမ်းလျှောက်တာနှေးလို့ဖြစ်မယ်ဆိုပြီးမပြေးယုံတမဲသွားပြန်ပါတယ်။နေသေးရဲ့ဆိုပြီးပြန်ဖြစ်ပါတယ်။မိမိရပီးသားဥစ္စာများနဲ့နောက်ထပ်ရမယ့်ပစ္စည်းဥစ္စာများကိုတနာမျက်လုံးနဲ့ကြည့်ရင်အဖြေကတခုတည်းဖြစ်ပါတယ်။နေသေးရဲ့ဆိုပြီးဖြစ်ပါတယ်။မိတ်ဆွေများရှင်မိုးလင်းမှမိုးချုပ်တကုတ်ကုတ်နဲ့မမောနိုင်မပန်းနိုင်ရှာဖွေနေရခြင်းဟာတနာကခိုင်းလို့ဖြစ်ပါတယ်မိုးချုပ်လို့စည်ရင်သိမ့်ပြီးနေသေးတယ်ထက်ရှာအောင်မယ်တွေးခြင်းဟာတနာရဲ့သတ္တိဖြစ်ပါတယ်ဖျားမသွားနိုင်ကြောင်းမတက်နိုင်အောင်ခိုင်းနေတာတနာပဲဖြစ်ပါတယ်တရားမနာနိုင်အောင်ခုနှစ်ရက်မြောက်တရားအားမထုတ်နိုင်အောင်တရားအတွက်အချိန်မပေးနိုင်အောင်ခိုင်းနေတာတနာဖြစ်ပါတယ်ချက်ကြီးအခါကြီးမှာအများသူကကုသိုလ်တွေပြုလို့ဒါတွေကိုမြင်မြင်ပဲဒီရက်ကစီရောက်လို့ပိုကောင်းနေဆိုပြီးဖျားចောင်းကံမျက်နာလွှဲတာတနာចောင်းဖြစ်ပါတယ်။သူရင်ကားကနေသေးတဲ့အတွင်းနဲ့ငုံနဲ့ထုတ်ကိုမြေမှချကရောင်းကိုမြောင်အောင်ကြိုက်ပြီးဒုံးနဲ့ငုတ်ကိုကင်ပြီးပြေးပါတော့တယ်။ညံ့ညားရဖို့မြင်မြန်ပြေးနေခြင်းမောင်းပြေးရင်ပြေးရင်အမောဆိုပြီးလက်ကွက်တစ်ခုရဲ့ကိုမှောက်လဲသွားပါတယ်။ကုမဲသူမရှိပဲမှောက်လဲနေရောပါဇက်သေးနှာခေါင်းထဲမှရေဝင်ပြီးသိသွားပါတယ်။အတော်ကြာမှလေပိုင်ရှင်ကဟေးသူရင်ကလေယူဖို့သွားတာပြန်လာတာမတွေ့သေးဘူးလာလိုက်ကြဆိုလို့အနည်းရှိလူများခေါ်ပြီးလိုက်ကြည့်ပါတယ်။လေခွက်ထဲမှပေါက်လဲတီဟာတွေ့တော့စိတ်မကောင်းစွာနဲ့ဘေးကလူတွေကိုပြောပါတယ်။ငါကလေမြေတွေကိုလူတလောက်ပြီးတယ်။သူက6ပေပဲယူသွားတယ်ပြောပြီးမြေမြုပ်ဖို့6ပေတွင်တတွင်တူခိုင်းပါတယ်။တွင်တူနေလုံးမှာမောက်ခုံကြီးတည်နေတဲ့သူရင်ငါကိုပလက်လှန်လိုက်ပါတယ်။လက်ထဲကဒုံးနဲ့ငုတ်ကပြုတ်မထွက်ပဲကင်ထားမြဲဖြစ်နေပါတယ်။ဒေပိုင်ရှင်ကတည်တည်ချာချာကြည့်ပြီးအလောင်းကိုတွင်းနေမချခင်ဒုံးနဲ့ငုတ်ကိုသူရင်ငါလက်ထဲမှဖြုတ်လိုက်ပြီးကျိုးတစ်ချောင်းနဲ့လက်မနှစ်ချောင်းကိုပူးချီလိုက်ပါတယ်။ဘေးကလူတွေကလေပိုင်ရှင်ကိုဘာလို့ဖို့ချီရလဲလို့မေးတော့လေပိုင်ရှင်ကပြန်မဖြေသေးပဲခြေမနှချောင်းကိုပူပြီးကျိုးနဲ့ချီပြန်ပါတယ်။ပြီးမှဘေးကလူတွေကိုရှင်းပြပါတယ်။ဒုံးနဲ့ငုတ်ကင်ပြီးညညပြေးနေမှာဆိုလို့ခြေမနဲ့လက်မကိုကျိုးချီထားတာပါလို့ဖြေလိုက်ပါတယ်။မကြာခဏဆိုသလိုမိမိကိုယ်ကိုပြန်မေးတဲ့မေခွန်းလေးတစ်ခုရှိပါတယ်။ပြေးနေတုန်းလားငုတ်ရိုက်နေပြီလားဆိုတာပါပဲ။အဆုံးထိနားထောင်ပေးခဲ့တာကျေးဇူးတင်ပါတယ်။ဘုဒ္ဓတရားရှိဖွယ်အကြောင်းအရာတွေကိုလေ့လာနိုင်ဖို့ကျမတို့ရဲ့မြန်မာသီအိုရီ Facebook page လေးကို follow လုပ်ထားလိုက်ပါအခုဗီဒီယိုလေးကိုကြိုက်နေတဲ့တည်းဆိုရင် like and share လုပ်သွားဖို့လည်းမမေ့ပါနဲ့ရှင်